ဒီကနေ့ပြောကြတယ်နိုင်ငံရေးကကိုယ်နဲ့မဆိုင်ပါဘူးနိုင်ငံရေးကိုကိုယ်ကဘာလို့စိတ်ဝင်စားရမှာတော့ကိုယ့်မိသားစုစားဖို့တောက်ဖို့နေဖို့ထိုင်ဖို့ဒါတွေပဲအရေးကြီးတယ်ဒီလိုပြောကြတယ်အဲ့ဒီလိုနိုင်ငံရေးကကိုယ်နဲ့မဆိုင်ပါဘူးလို့ပြောတဲ့သူတွေနည်းနည်းလှုပ်ပြီးများများစားရတာနဲ့များများလှုပ်ပြီးနည်းနည်းစားရတာမတူဘူးဆိုတာတော့သိဖို့ကောင်းတာပေါ့ဒီနိုင်ငံမှာအများကြီးလှုပ်ပြီးနည်းနည်းလေးစားရလို့မလောက်ငှလို့နိုင်ငံတကာထိသွားပြီးတော့ကြုံခံရတာမဟုတ်ဘူးလားဟိုမှာနည်းနည်းလှုပ်တာကများများစားရတယ်။ဒီမှာအများကြီးလှုပ်ပြီးတော့နည်းနည်းပဲစားရတယ်။အဲ့ဒီကိုနဲ့မဆိုင်ပါဘူးဆိုတော့နိုင်ငံကြီးဟာကိုနဲ့ဓာတ်ရိုက်ပတ်သက်တယ်ဆိုတာကိုသိဖို့ကောင်းတာပေါ့။အွန်လိုင်းပေါ်မှာတက်လာတဲ့ကျွန်တော်တို့စာဖတ်တဲ့ကျွန်တော်ညီငယ်နှမငယ်များလည်းသိပြီးသားဖြစ်တဲ့ဇာတ်လမ်းလေးပါ။ကျွတ်လင်မယား200ကျွတ်မလေးထောင်ချောင်းမှာညက်ပြီးတော့မိနေတယ်။ကျွတ်ခင်မုန်းကအဲ့ဒီအိမ်မှာရှိတဲ့ချက်ဖာကြီးရဲ့ဝတ်တိုးကြီးရယ်နွားကြီးရယ်ကိုတွားပြီးတော့အကူကြီးတောင်းတယ်ကျွန်တော်ဇနီးတယ်ကြွက်ကလေးထောင်ချောင်းမှာမိနေပါတယ်ဗျာကူညီပေးပါကိုချက်ဖတ်ရယ်ကူညီပေးပါဥဝက်ရယ်ကူညီပေးပါဥနွားရယ်ချက်ဖတ်ရောဝက်ရောနွားရောအေးစစ်စစ်ပဲရှင်ထဲမှာလူမပြတ်ဘူးမြက်အစားမပြတ်ဘူးအစာအရက်မပြတ်ဘူးဟေးမောင်ကျွဲ့သူ့နဲ့မဆိုင်ဘူးခွာတယ်မိမိမထောင်ချောင်းမှာညက်တာသူ့နဲ့မဆိုင်ပါဘူးတဲ့ကိုကိုရှင်းပါကွာတဲ့မျက်နှာငယ်နဲ့ပြန်လာတဲ့ကြွက်ကလေးအဲ့ဒီထောင်ချောက်မှာသူ့ရဲ့ဇနီးတဲ့ကြွက်မလေးကိုဘလို့ကူရမလဲလို့ကြည့်နေတဲ့အချိန်မှာဈေးကနေပြန်လာတဲ့လေသူမအင်းရှင်မကြောက်ရလန်အားနဲ့ကြွက်ထောင်ချောက်ကိုဆွဲဖြုတ်လိုက်တဲ့အခါမှာကြွက်ထောင်ချောက်ကချစ်လိုက်တဲ့ဒဏ်ရာဟာအဲ့ဒီအင်းရှင်မလေသူမကြီးမှာတွေးဆတဲ့ဒဏ်ရာရသွားတယ်ကြွက်မလေးလည်းတေသွားတယ်အင်းရှင်မလည်းတွေးဆတဲ့ဒဏ်ရာရသွားတယ်အဲ့ဒီတွေးဆတဲ့ဒဏ်ရာဟာတောသူတောင်သားဆိုတော့ဂရုမစိုက်ပဲနေရာကနေအနာရင်းပြီးတော့မိခိုင်ဘူးဝင်ပြီးတော့စေကူပါတယ်ဆရာဝန်ကပြောတယ်အားရှိအောင်ကျဆွပြုတ်တိုက်ပါအိရှင်လေသမားကြီးကချက်ဖာကြီးကိုတတ်ပြီးတော့မိမကိုကျဆွပြုတ်တိုက်လိုက်တယ်ကျဆွပြုတ်တိုက်ပြန်မိမကအားရှိမလာဘူးယောဂါရင်းပြီးတော့တည်ဆုံးသွားတယ်ရက်လေကိုရှိတဲ့ဝက်ကလေးကိုပေါ်ပြီးတော့လှုပ်လိုက်ရတယ်အဲ့လိုရက်လေလားလေကိုဝက်ကလေးကိုပေါ်ပြီးလှုပ်တော့အောင်ကျွေးတွေကမကြည့်တဲ့အတွက်နောက်ဆုံးနွားကိုတတ်ပြီးရောင်းလိုက်ရပါတယ်မောင်ကျွဲ့ရဲ့တို့နဲ့မဆိုင်ပါဘူးလို့နေခဲ့တဲ့ကိုချက်ဖရဲ့ကိုဝက်ရဲ့ဦးနှွားရဲ့နောက်ဆုံးတော့အားလုံးပျက်စီးတဲ့ဘဝကိုရောက်ပါတယ်။နိုင်ငံကြီးဟာကိုနဲ့မဆိုင်ပါဘူးဆိုတဲ့သူတွေအဲ့ဒီနိုင်ငံကြီးဟာကိုနဲ့တိတိပပလာပြီးဆိုင်တဲ့အခါကျရင်ခမရတို့အဲ့ဒီကိုချက်ဖလိုကိုဝက်လိုဦးနှွားလိုမဖြစ်စေချင်ဘူး။